အားရခပြည်သူပြည်သားပေါ်တော်အားလုံးကားရောပါကျွန်တော်တို့ Arikan Princess Media ကနေဒီနေ့စတန်ဘာလာစီတူနယ်နီညစပယ်တိုင်းတဲ့တဲ့တော်နီကိုစားတောင်ထောင်းလောင်းတောင်ဆက်ပြီးလာပြဖိုက်ပါတယ်ဒီနေ့ညစပယ်တတောင်းဆယ်ကိုလည်းကျွန်တော်ထန်ဆောင်နေတူအကျန်စာသိန်းတို့က proper ပြီးလာပါစောဖိုက်ပါတယ်ဟုတ်ပါတယ်မဆိုင်သိန်းတို့ဒီနေ့ညစပယ်မှာနောက်ထပ်ကြတာပေါ့ Blade 1တတောင်းနီကတို့ခါအဲ့မှ Showry မောင်းတယ်လာလို့ Rabo နှိပ်စစ်ဂျိုကားဒေတာခန်နီရှိုးကို Arivo Producer တွေတတောင်းနဲ့ရခိုင်မှာရှိလာဂျိုတောင်းစိုက်ကုတ်စီအခရိုင်မဲတိတ်ခမကောင်အရိုက်သားပြည်သူတုံးလာကြတို့ဒီဆုံခါရတဲ့တရောင်းနေဖိုက်ပါတယ်မဆိုင်တင်တော့ကောင်နေနေဘရေဘာတရောင်းနေကိုလည်းတစ်ခါလောက်ပရိုပရာပြီးပါဗလောင်ကောက်ပါပြေကိုထွန်းဆောင်အကြောင်းမတူရာဟင်းနေရဲ့ဘရေဘာတရောင်းနေကတော့ကမြောင်မပေတော့မိုပရနာဇာရာသွန်ပြီးဘရိကိမီပရိုမိုတီကောင်ဒီဆုံရဲ့လူခရော့စီကျော်အထင်ဟင်းလာနေဆိုရဲတရောင်းပါကယနီပြည်မှာ KNDF စစ်တပ်သားစစ်ရှယ်ရောက်ရီထင်းမျိုးပါဒီဆုံလာရဲတတာနဲ့စိုက်ကုတ်စီတဲ့အခရံဘက်လောက်ရဲဒီကောင်မြန်မာပြည်မှာတနင်္လာတွင်အနည်းဆုံးအရေခရော့ရန်ဒီပေါ်ဒီဆုံလာရီတရန်ဒီဖိုက်ပါရီကိုထောင်းဆောင်အကူမတူရာဟင်းနဲ့တရန်ဒီကိုလည်းအယံအုံဆုံးတစ်ခေါက်ပရပရာပြပလောင်ဟောပါရီမဆိုင်တင်တို့အယံအုံဆုံးတစ်ပေါက်အနေနဲ့အိမ်မရှိုးရီမန်ဒဲလာလို့ရာဘုံနှိပ်စစ်ဂျိုကားဒေတာခန်ဒီရှိုးကိုအရီဘိုပရိုဒီတာရီတရမောင်ဒီရဲဘိတ်တော်မိုးဆမ်မပရိုက်ရာသမုံကောင်တောက်ကြရီတီတလဟိုစီဆုံးမနာရှိုးရီတီမန်ဒဲလာရဲ့အိမ်မနေမောင်စတန်ဘာလာစင်နေနီငါဆာလို့ရာဘုံနှိပ်စီကျုံမီနီဘေးဒေတာတီကဒေတာခန်ဒီရှုကိုဖိလွှဲတာတော့အရိဘိုပရိုဒီတာကတော့ဒေတာခန်ဒီကပရိုပါရင်လိုင်ဟင်အမ်ဘရိုကရှိုးဒီမှာစိုးရီရီမိုက်တိုရာဘုံလီဘီလာရာလိုပဲဖိလို့အန်ရှိုးတခြားကရာဘုံနှိပ်စီကျုံအနင်းဘေးဒေတာတီကဒေတာခန်ဒီရှုမှာဖိလွှဲတာတော့အရိဘိုပရိုဒီတာရယ်လို့ဒေတာခန်ဒီကဒီကိုပဲပရိုဆိုပါရင်ညာကားပေါင်ရှိုးဒီကတီတီတာတာမလောင်းတဲလာပါရင်နင်းခုံဘေးမှာအနင်းဘေးကရာဒီကိုစားဝင်ပါရင်ရီဘရန်ကြဘော့ခရီးနေမှာမလားလို့ယောနင်းကပေါင်းအမေရိကန်တော်တခြားဟင်းမင်းနီဘေကရာဘိုနှိပ်စီဂျိုကားဒေတာခန်ဒီရှုမှာကွန်မန်ဒီနဲ့ဖုန်ဂျိုရီတို့စားတောင်ပရိုရီခါခဲ့ရပါတယ်လို့ဆိုပါတယ်။ယောရီဘိုပရိုဝီတာရီရာဒီမှာအမေရိကန်တခြားဟင်းငလက်ကြပရိုဂျွန်းပြက်ရီအိုပရိုရှုံခရန်ဂျွန်းလုံဆိုင်ဟောင်ရမ်မိုဝဲမီဒိုဂျော့ခီရာတောက်ဖီလာလုံဒွန်ကောင်ရှောင်းကုံအဝါဘရောင်မက်စလီကိန်းညုံရှောင်းစခန်မုံတိုင်မိုမိုဂရီကန်စလီမွိုင်လာခရန်တော်နဲ့တိုက်တုံစားတဲ့ရာဒီဖရက်ဂရောက်တရားပါရီယွန်ဘရောင်းလဟင်းအမ်ရိုထက်ကအမိုက်လေးတိုက်ခွင့်နဲ့အောက်ကျောင်းတော့ဘရောင်းတခရမနီနီဘဲရိုက်ကွက်တီကိုလေရီစားတောင်ဝါလာလိုဟင်းနီဆိုကောင်မရုခန်တီရှုမှာကူမာနီတို့စားတောင်ပရိုဝင်နေကြတာကောင်တရားပါရီလဟင်းယောရီပီတီရှုနေကြတာတွေအန်ဒီတာခန်ဒီမှာကူမာနီနဲ့ဖုန်ကြိုးတီဘရောင်းဖီလွဲဖို့နေရာဒီမှာဖိတ်တိပိန်နေထိုင်နေကြတာကောင်တရားပါရီရခိုင်မစတန်မာလာဆီယန်နီငါဆာလိုမိုးဆမ်ဘရိုက်ရာသမ်မုံရာအမ်ရိုနီဘရောင်းဖိုင်တွေမနီမာလေမရီဒီမနောတဲ့မနာရီဂရီမုံရာထောက်ရှိရီဒေတာခန်ဒီကိုဖိလွှဲရတော့ပရိုပရီတာရီပဲတော်ကုန်နေဂွာမနီရုံမာလေရီဂရီရှာမုန်ဒီဖိုက်ဘောလိုဟိနင်ကောတင်ရပါရီဆယ်လဘီကရခိုင်မရှိုင်လာဂျိုတွန်းစိုက်ကုတ်စီအခိုင်ဖက်တိုက်ခဲမုံရာအရိုက်သားပြည်သူ၃လကျော်တည်ဆုံခါရတဲ့တရမောင်ရခိုင်မ2014ခုနှစ်ဇန်နဝါရီလတရနေ့ကနေစတန်မာလာစင်နရနီတီရှိလာဂျိုကာလာတော်စိတ်ကုတ်စီအခရိုင်မဲတိုက်ခိုက်မှုနီကောင်အပရိမေရိုက်တာပရိသူ300တစီတယောက်တည်ဆုံခါရကောင်နိုင်ငံရေးကျင်းသားများကုညင်ဆောက်ရှာရတဲ့ AABB ကစတန်မာလာစင်နရနီမှာထောက်ပံ့ထားပါတယ် AABB ထောက်ပံ့ချက်မှာ2024ခုနှစ်ဇန်နဝါရီလတရနေ့ကနေစတန်မာလာစင်နရနီတီနိုင်ငံတော်မှာအခရိုင်မဲစိတ်အုပ်စုကောင်အမျိုးသမီး450တယောက်နဲ့အမျိုးသား900စီတယောက်စုစုပေါင်းတထောက်သုံးရခရော့စင်တယောက်တည်ဆုံခါရပြီကေရောင်ထင်မောင်ရခိုင်က300တစီတယောက်ပအောင်ခါကတော့ဖော်ပြထားပါတယ်ရောင်သူရခိုင်ကတည်ဆုံသူတွေထေတရာရှေရမောင်စိတ်ကုတ်စီလီဂရိုတိတ်ခဲမုံကောင်ဖိုက်ပြီကေနောက်ထပ်96ရမောင်တော့ခါလန်နဂရီနဲ့ပိတ်ခဲမုံကောင်တည်ဆုံခါကြတော့ဖိုက်တယ်လို့ဆိုပါတယ်ရခိုင်မတိုက်ပွဒီတော်မရာဒီနဲ့တိုက်စခန်းဒီတခုပြီကေတခုအရှင်အုံနဲ့လက်လွှဲဆုံရှုံနေရတဲ့စိတ်ရှုံစိတ်ကုတ်စီတော့တိုက်ပွဒီတော်ရှုံမွေမေးမနာလန်နမေပြေသူလူတို့ကောရန်သူပဲပိမိုင်ထော်ပြီးကေလီဂရောင်းရီဂရောင်းနဲ့အထိုက်စကန်ဒီကလန်နဂရီတီနဲ့ရေဝရှိုင်းပိတ်ခတ်စော်ဘရောင်းအခရိုမျိုးမျိုးပြပါကေမဒရာဖိုင်စီတိုက်ပွဲကြော်ဒီကိုဆက်တိုက်ပူလော်လုံးဟင်းနေစော်လေဖိုက်ပါရီရောင်းဒီက2024ခုနှစ်မေလ20ဂရန်နီကစိတ်တွင်မှုနဲ့ဘေးဘူရာကိုအာအလုံးလုံးနဲ့စီနောင်းဝါရပြီးကေဒရာလုံးကအရှေသက်ဂရီဘော်ဒီနဲ့ယောက်ကြမမမကြိုင်အလုံးကိုဖိုင်စီမနာယောဒီကပရိမိပြည်သူရှိုက်စင်နီဘောကိုစိတ်ကုတ်စီနဲ့အပေါ်ပါတီကမဒရရတဲ့ဆက်ဆက်အစိုးလိုက်ပုံလဲဖိုက်ဖရိုက်ခါပါရီယောန်ဒူစတန်မာလာရှဲနဲ့စတန်မာလာကိုရန်နီကလည်းပေါက်တုံးမှုနဲ့ရှောင်းရာဟင်းအာရဲခါတိုက်တို့အေကစိတ်သူမနီနဲ့အချင်းသားတွေကိုစီကူတာပြီးနေတဲ့နေရာနဲ့
မုံတို့မလို့ဟိအားရခတဲ့တို့ကဖိုင်စီတာတွေစိုက်သူမနေနဲ့အကရိုမီမီဂရောင်းထင်းသင်းတာတွေသူတို့ကိုခိုက်တာထင်းသင်းတာတွေလေးမိတ်နာခံတဲ့စကန်ကိုစိတ်ကုတ်စီကဂျဲတက်လီရင်နဲ့ဘုံကရေပဲကကလုံးစိတ်သူမနေဘောင်းဝစူးစူးဘောလူရောက်ခနိုင်စင်းဒီမမအဆူလိုက်ပုံလိုက်တည်ဆုံခါရမနာအမျိုးပရမထိခဲ့တဲ့ရိုင်းကားသင်းစော်ဖရိုင်ပါရီကောဘဘေကိုထွန်းဆောင်အကြောင်းမတူရာဟင်းနီရဲ့ပြပတရဏီထေကအယောင်အဆုံးတဘောကိုပြပပို့စုကေမြောင်မပေတဝမိုးပရနာဇာရာတွန်ပရီရီကိမင်ပရမွန်တီကောက်တီဆုံးဝဲလူခရစီကျော်အထီတိုးလာနေဆိုရေတတောင်းပါမြောင်မပေတဝမှာလဲဟင်းဖရိုက်ပေါ်နေရဲ့မိုးပရနာဇာရာတွန်ပရီရီကိမင်ပရမွန်တီကောက်တီဆုံးဝဲလူခရစီကျော်အထီလာပြီလူ9000ကျော်ရီဖီတာနေကောက်ရမေတမ်ရုံမိသက်တဲ့ဖွဲ့ကဆိုပါတယ်ယရီကီမွန်စောတောက်ကြောင်ပန်လေးပောင်မှာတိုက်ခဲခါရဲအာအာပရန်တက်ဖွမ်းမွန်တိုင်းရာဂီအဟင်ကောင်ရှောင်းပေတော်ပိုင်းနဲ့အရိပိုင်အပါအဝမြန်မာပြည်အလီပိုင်ဒေသတွေမှာစစ်တပလာစီရဲနင်းကဆာလုံးမိုးပရမရထတာရာတွန်ခါရဲအတော့ရီကီမီပရိုမိုတီဖရိုက်ပေါ်ကအကိုပိုက်တီဆုံးရဲ့လူတီတိုးလာနေစလေဖရိုက်ပါရင်လဲဟင်းမှာမိုးပရနာဆာရာတွန်ပရီရီကီရဲ့ဒေသခံတွေအမြော့ပရမလေးပိုင်မင်းနေတုံဖရိုက်ပနာကူညီကီစရီတီလိုအဲ့နေပြီကေရီကီမွန်ဂရောင်အလာအလာတီခဲခင်းနေရတော့မင်းတန်တက်ပွဲအနေနဲ့လေလိုအပ်တဲ့နေရာတက်ကိုထိရောက်တဲ့အကူအညီတွေပေးနိုင်ဖို့ခဲခင်းနေတုံဖရိုက်တီလိုလေးတရားပါရင်ယောဘရောနေပရတော့စကိုက်ဒေတာကြီးအထက်ပိုင်းဘကိုရန်ကုန်အီယာဝတီတလန်တာရီကယံပရနဲ့မွန်ပရရောမှာနေရာအနောက်ပရမှာမူပရွန်ပရထတောင်ရာတောင်းနိုင်ပြီးလေဘန်တက်ခဲဆော်တီလေးဆက်တိုက်ဖရိုက်ပေါ်လာနိုင်ရလို့ဆလာဘေတာညောင်ကောင်းမွန်ဦးစီးဌာနကထောက်ပံ့ထားပါရင်မိုးပရမ်ပရထတာရာသွန်ဆော်တီနဲ့အတူလီဘရွန်တိုက်ခဲစော်လျှင်ရတဲ့ပန်ရီကီဆော်တီနဲ့မရီပရိုဆော်တီအဆိုင်ရဲ့တဘောဝဖီယန်ဒေတွေဖရိုက်ပေါ်လာနေစကောင်ကုံမားဒေတာအနောက်မှာနီထယ်ရီလူတီအနေနဲ့မရီပရိုမွန်အန်ဒရီနဲ့မရိုက်ရှောရှုံးငယ်အနောက်မှာနီထယ်ရီလူတီမှာရီကီရာမွန်တီကိုကရိုတန်တတိပူဖိုနဲ့ပရီဒွန်ရီဂေါလလာရီနဲ့လီယိုက်ပရန်တန်ရီခရီးဆိုင်တီကိုလည်းကရိုတန်တတိပူခဲ့ဖို့စလားပင်တာဦးစီးဌာနကတတိပီထောက်ပံ့ထားပါတယ်ဆယ်လက်ပြီးကကယနီပရမခရန်တီအစီတဲ့သောစစ်ရှက်ရောက်ရီထင်းမျိုးပါတီဆုံးလာပါတယ်။ကယနီပရမစစ်တန်တာမရှဲတခေါအတွန်းမတော်တဆဖရိုက်ပေါ်ကစစ်တဲ့သောစစ်ရှက်ရောက်ရီထင်းမျိုးပါတီဆုံးလာကောင်ကယနီမျိုးသားကကူရီတက် KNDF ကဒီနေ့စစ်တပါလာစစ်သွဲနေမှာတတန်းထောက်ပံ့လိုက်ပါတယ်။ထောက်ပံ့ချက်မှာတော့ကကယနီမျိုးသားများကကူရီတက်စစ်ဌာနကကီမုံဖွန်လဲရီစစ်တန်တန်ကတန်တန်သောတန်တန်သူတွေဆိုစစ်တပါလာစစ်တွဲနေညစာပိုင်းမှာတန်ခါစာမေရှန်လေးကြောင့်စော်တီပိုးလောင်းနေတဲ့အခါရှောက်ကိုဖရဲကျော်ဖို့ကုစောရာကနေမတူတဆဖရိုက်ဖို့ခါရဲအတော့တန်တန်သာဆေးရှက်ရောက်ရီထင်းမျိုးပါအသက်ဆုံရှင်ခါရာကတော့ဖော်ပြထားပါတယ်။ရစီတန်တန်စော် KNDF နဲ့တန်ဘုံစုံရောဤလွယ်ရှဲရာကယနီပရီအတော့လူစောအရောင်းအမရိုက်တီပိုးလို့တိုးတဲ့ကောင်းမောင်ဖို့ရီရီရှဲနဲ့ဖွန်လဲခါစော်ဖရိုက်ပြီးကေရတန်တန်ကစီတဲတော်တီတိုးပေါ်လာစီဖို့အတွက်လေရီမတ်ထားရအတော့အကောပိုင်မတူတဆဖရိုက်ပေါ်မွန်ကောင်တဆရာမင်းသောဆုံးဝါတီနဲ့တဲရန်တဲဖွေတီနဲ့အတူ KNDF ကမျိုးဆောင်ဝန်နဲ့ကေကွေရာကိုဆိုပါတယ်။ရမတူတဆဖရိုက်စင်နဲ့ပဲတဲ့လို့ KNDF အမျိုးသားမျိုးကာကိုရီတဲဘဟုအနေနဲ့လွန်ရဲစုံစမ်းဆိုင်စီမွန်တေပူလောက်လို့ဖရိုက်ပြီးကေတဆရာတဲရန်တဲဖွေတီနဲ့မိဖားပြည်သူတီကိုထောက်ပံ့အသိပြုလို့ဖရိုက်ကောင်းလေးဆိုပါတယ်။မင်းမရောနဲ့အတူတဲဘုံဆောင်အနေနဲ့လေလွန်နေရဲ့လူအရမ်ရိုက်တီနဲ့တိုလာရီရီမွန်ရှက်တီကိုမဆောင်မနိုင်ဆဲလက်ဂရူပါရန်တဝံယူမွန်တဝံခမွန်အဘရနဲ့အမအနည်းဆုံးဖရိုက်အောင်ဆဲလက်ဂရူပွန်လဘဖရိုက်ကောင်ထောက်ပံ့ရှင်မှာဖော်ပြပါဟင်ပါရင်အရာတပောက်ကတော့ကစိုက်ကုန်စီတဲ့အကောင်ဘက်လောက်ရတဲ့ကောင်မြန်မာပြည်မှာတနေ့အတော့အရှေအနည်းဆုံးခရာနီဘတီဆုံးလာပါရင်မြန်မာပြည်မှာအာနာသိစိုက်ကုန်စီတဲ့အကောင်ဘက်တိုက်ခိုင်းနေမွန်ကောင်2029ခုနှစ်တနေ့အတော့မှာပါအပရိုင်မေးအရှေခရာနီဘတီဆုံးပါနာအမြော်ဘရထိခိုက်တာရမိုတီဖရိုက်ပေါ်လုံးဟင်းနေကောင်ကလာတမကအရှိတိရောင်ပုံငယ်အဖွဲ့ UNICEF ကထောက်ပံ့လိုက်ပါတယ်။ထောက်ပံ့ချက်မှာတော့ကတက်ပွေတီပရထာနေရဲ့မြန်မာပြည်မှာစိုက်ကုတ်စီတဲကစိုက်ဖက်အရဖက်တီကိုခွေခါမထားပေးအရှိတိပညာတန်ကရောနေရဲ့စာတောင်ကျုပ်တီအတွန်းကိုဥတည်လီဂယ်တိုက်ခိုင်းမှုတွေအပြင်လနေဂီတီကအကုတ်ပိုင်အပရိုင်မေးအရှိတိထိခိုက်သိဆုံးမှုတွေဖိုက်ပေါ်လို့ဟင်းနေစားလေးဖိုက်ပါတယ်။ယောဒူကလာတမကအရှိရောင်ပုံငယ်အဖွဲ့ UNICEF အရေးအာရှနဲ့ပစိပိုက်ဒေတာဆရာညွန်ကာရီမွန်ကလေးမြန်မာပြည်မှာတပ်ပွေတွေပြောင်းထောင်နေရတော့စိုက်ကုန်စီတဲ့အကောင်ဘက်တိုက်ခိုက်နေမှုတွေကတော့တပည့်အတော်မှပါအနည်းဆုံးအရှိစီရောက်နှုံကြတိဆုံမှုတွေဖိုက်ပေါ်နေရအပေါ်အထုဆိုးရင်ပူပန်ရာကောက်ဆိုပါရင်ယောဘရောင်းအကုတ်ပိုက်စိုက်ကုန်စီတဲ့အကောင်ဘက်တိုက်ခိုက်နေမှုတွေကတော့အပရိုင်မေးအရှိတငေတေးထိခိုက်တိဆုံမှုတွေဆို
along so a lare low corn, shopamodi, pipe on Nicolay, top branchama for brapa him barring. Call your master, you know, good amador general, Oxide Ronnie Paco, Libby Cabame. Marcy Donny Augusta, the Lada, Gosung Zadamasugo, Greenwood Sagura and Harry Dramau. Brother Ligu and Glam, Marcy Donny Augusta, the Lada, Gosung Zadamasugo. There's a moon missing Grimogas Fagura and Harry Lot, Tiavari. Green was Odiradi, Ligu and Buzet, Tumbe Zadama. No good going to now. Go by the moon green, Pulo Tanicalo. Yonsugo Sagura and Gaza Prego, Tiavari. Genoda, but Masson Builder Calama, Desugo Sagunegalo, Wendavari. Desugo Sagunebude, maybe Kaide, break the digole, Amyogri Jesu Damarillo, Greenwoga Pruso, Tavari. Lahima Sidonzo, Ligua Mat Neguine, the Withery Alane, Siaduriani Ama, riding Gole Tinavari. How about a good son? Now take a bogado car. Premierly shown with the ground with Pankani Yakali, Simon Bugro, Southern Nebra, Madame Bruso like Barry. Premierly at the upwant, don't waste along go shown in Tomogro, Bride the Dibama with Pankani Yakali. Don't in a Simon Bugro, Southern Nebra, Madanga, Sidamala Cinerini under Beautiful Brocale Barry. Nebra Madazo, regarding Bolora di Gal, Southern Atango, Champion Chicane, Premierly to Tonten and all sons of Peter Bigay. Lay Brimiali ma, a sad don't wish shown in Tolo, with Pankanias or Prebari. Brigari Bolona diga, General Runkan Carabari. Brimiali go, don't and I bought a dog, Kakaki Cruso Carabari. Digo don't wish shown in Tare, Ashima. Ludiga Amumu attendi Twelagas of Bar. With our Mongo, General Simon Buba. Go a logo, the same man Lolo Babolo, Nebra, Madanga Sobari. Ramet the Melimarati, yes, other than Adonso. Lovers in Nimadoka, a son Siliniaga. Manchester United at the goal round cycle Zerabo Pregolet, the Hia Barring. How are you, Master? The known celebrity. Do the Nagra no Uni, Gabi, Basilona Donne, do Lejanga and Branson Drama. Do say the Nagra Langari, Natonus Dune, Novema Lagaba, no Uni, Sabin Larizang Zadama, Gabizo, Stamala Sinerani, Minkangalai, Basilona Donne, do Groot Training, Lejanga and Sassum Prego, Athombega, video network, the Bicabari. Then a series called Zedma Gabizo Brigari Night November Laga, Joji Adongo Nirangari, Euronaton Silly Crisabima, Young Dudenago Rangas of Prebina, Silani Bogra, Nayukas of Prebari, Young Brasabin Dongi, Euronaton Silly Prebudi Alongo, Lucio Gari Gabinine, Sabin Donedu, Euronaton Silly Shami and Sugo, a work and only Lucio Caradins of Prebari, Nibra Hansibele Ledema, Laliga Sal Libus Lungo Nirangari, Basilona Donzo. Labo de Long Nima, Kiruna Done Ron Sexerabo Hinibigay, Young Buzzi, Lucero Madoka, Gabi Bambo him at the Addings of Prebari. Hobari, didn't eat at the Dandigo Doka, a general monomania got propra because of Prebari. A general archampus and media gani, Taloni at the Dan Assisi Godoka, Pismo Fish Abram, website, YouTube. Telegram channel ne Google Podcast Romali 1.9 bige Android phone ti ado American Present Media application ko le Google Play Store ma download la bana 1.9 pare ara kha bidu bida bo akule hin krundi ningara re akhe akhe jani ni ko da duron sai jo phan ni bige taya la ba re ara kha ni kan nokri ko ayang song paisan ni ka ba si ko January kan Princess Media nyin ko monomari ga su daw mai da po dai ba re samyo abina daw pika ga ni dwale Jesus myagri tamare